ရှမ်းပြည်နယ်မြောက်ပိုင်းမိုးမေမြို့နယ်အတွင်းရှိတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL ရဲ့တပ်စခန်းကိုစစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံကျဲခဲ့လို့အဖွဲ့ဝင်၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါဟာဟိုက်ကီတဘောတူညီချက်ကိုချိုးဖောက်တာလို့ TNL ကစွပ်စွဲပြောဆိုလိုက်ပါတယ်။မိုးမဲမြို့နယ်ပန်တင်ရွာနဲ့မန့်ပင်ရွာအကြားရှိတအောင်းသက် TNR ရဲ့စခန်းကိုဇွန်လ9ရက်နေ့ညနေပိုင်းမှာစစ်ကောင်စီတပ်ကလေကြောင်းကနေပေါင်900ဘုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာလို့ PSRF TNR ပြန်ကြားရေးတာဝန်ရှိသူလွေရီဦးကပြောပါတယ်ဇွန်လ10ရက်နေ့ကနေဇွန်လ9ရက်နေ့အထိ TNR တပ်ဖွဲ့တွေရှိတဲ့နေရာတွေဖက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့စဲချိန်ထက်မနည်းပစ်ခတ်ခဲ့တယ်လို့ဆိုပါတယ်ရှမ်းပြည်မြောက်ပိုင်းထဲကကြောက်မဲတီဘောနောင်ချိုမိုးမိတ်မိုးကုတ်မြို့နယ်တွေထဲက TNL ထိမ့်ချုပ်ထားတဲ့နေရာတွေကိုစစ်ကောင်စီတပ်ဖက်ကလေကြောင်းအပြင်လက်နက်ကြီးတွေနဲ့လည်းပစ်ခတ်နေတယ်လို့ဆိုပါတယ်။ရှမ်းပြည်မြောက်ပိုင်းထဲကလာရှုနဲ့မူဆယ်မြို့နယ်ထဲကလည်းစစ်ကောင်စီတပ်ဖက်ကစစ်အင်အားဖြစ်တင်မှုတွေရှိနေတယ်လို့ဒေသခံပြည်သူတွေကပြောပါတယ်။